มิงลาวะจีบยาตีนี่เชื่อเรื่องเป็นแม่ติงแอนซาลีกาจีบยากูไม่เมียเลยจีพีดีเอฟกันในพีโรมาเอ็กเซกูเป็นลูมิวพียงลูยามเลยที่เชยแต่ช่วงก้าที่มาที่เอ็กเซเนี่ยกันในพีโรมาพีดีเอฟกูเอ็กเซเพียบยาวไล่ดาวจำนวนรูดเรื่อยเลยอะไรอย่าเป็นลูต้องไล่ดาวเลยจบยามีอะไรอย่าป้าต้องไล่ดาวเลยส่วนจีบยารูเอ็กเซฟาชินปอมามูดีบาร์เลยแต่ช่วงก้าจะรู้PDF ကို Excel ပြောင်းချင်တာအာ internet ကနေပြီးတော့မှလည်းပြောင်းလို့ရတယ်ဒါပေမဲ့ internet ကနေပြီးတော့မှ PDF to Excel ကိုပြောင်းနေဆိုရင်အာနေချက်တစ်ခုရှိတယ်ဘာလဲဆိုရင် Unicode မဖတ်ပေးနိုင်ပါဘူးကြည်ပြရုပ်စော်ကြီးနဲ့ရေးထားတဲ့စာပဲဖြစ်ဖြစ်ပြည်တော်စုနဲ့ရေးထားတဲ့စာပဲဖြစ်ဖြစ် internet ကနေပြောင်းတဲ့ PDF to Excel link နေသည်အင်္ဂလိပ်စာကိုပဲအလုပ်လုပ်ပေးနိုင်ပါတယ်Unicode ဖြစ်တဲ့ font တွေဒါမှမဟုတ်စော်ကြီး font တွေကိုအလုံးလုံးမပေးနိုင်ပါဘူးဒါပေမဲ့အခုနောက်ပိုင်းမှာ Office 365မှာဘာလေးတိုးလာလဲဆိုလို့ရှိရင် PDF ကနေပြီးတော့မှ Excel ကိုပြောင်းလို့ရတဲ့ add-in tool လေးတစ်ခုတိုးလာပါတယ်အဲ့ဒီ add-in လေးကိုတစ်ချက်သွားပြီးတော့ပြောင်းလိုက်တယ်ဆိုရင်ဘယ်လို PDF ပဲဖြစ်နေ changes လုပ်ပေးနိုင်ပါတယ်ကိုကနည်းနည်းတော့cleansing လုပ်ပေးရမှာပေါ့เนาะအဲ့တော့ဒီနေရာလေးမှာပြောချင်တာက PDF ကနေပြီးတော့မှာ Excel ကိုပြောင်းချင်နေဆိုရင်ကိုယ့်ရဲ့ဆက်မှာ Microsoft Office 365 version ဖြစ်ရပါမယ် free သုံးတဲ့ version မဟုတ်ပါဘူး free သုံးတဲ့ version မှာကတော့ပြောင်းလို့ရချင်မှရပါလိမ့်မယ် pro version နေဆိုလို့ရှိရင်တော့ပြောင်းလို့ရပါတယ်ကြည့်ရတာ pro version ဝယ်ထားတာပါဒီ provision လေးကနေပြီးတော့မှဒီကနေဘာတွေလုံးလို့ရလဲဆိုရင် PDF က Excel ကိုပြောင်းသုံးချင်တယ်ဆိုရင်ပြောင်းသုံးလို့ရပါတယ်เนาะတချို့ကြလဲဟိုဘာလဲ Office 2019သုံးပြီးတော့ရတာတွေလည်းရှိတယ်အဲ့ဒါကကြတော့သူက PDF ကိုမှဘာလဲ Acrobat Reader ပေါ့เนาะ Acrobat Reader software twin ရတယ်ထင်တယ်အဲ့ဒီ software twin မှသာလည်းရင် PDF ကနေပြီးတော့ Excel ကိုပြောင်းလို့ရတာပုံမှန်ဒီတိုင်းကတော့မရဘူးเนาะအဲ့ဒါကြည်ရတာလေးတော့မဆန်ဘူးသေးဘူးဒါလေးကကြတော့ Office 365အသုံးပြုနေတဲ့သူတွေဆိုရင်ကိုယ့်ရဲ့ PDF file လေးကိုယ့်ကိုပို့လာတဲ့ PDF file လေးကိုယ့်စီမှာရှိနေတဲ့ PDF file လေးကို Excel အဖြစ် transformation လုပ်ချင်နေဆိုရင်လုပ်လို့ရတဲ့နည်းလမ်းလေးကိုဒီမှာဝေမျှပေးသွားပါမယ်ဒါလေးကတော့ကြည်ရတော့Power BI class လေးထဲမှာပါမယ်သင်ခန်းစာလေးဖြစ်ပါတယ်။ဒါဆိုပထမဆုံးအနေနဲ့ဒီမှာကိုက Excel ကိုဖွင့်လိုက်တယ်။စာရွက်အသစ်ကွန်လိုက်တယ်။ data ကတ် data ကိုသွားပါဒီမှာ from file ဆိုတဲ့နေရာမှာ from PDF ဆိုတာရှိပါတယ်။ from PDF လေးကိုနှိပ်လိုက်ပါ။အဲ့ဒီထဲကနေပြီးတော့မှကိုပြောင်းချင်တဲ့ PDF ကိုသွားပြီးတော့ရွေးပါ။ import လုပ်လိုက်ပါ။ import လုပ်လိုက်တယ်ဆိုရင်ဒီနေရာလေးမှာသူ့ရဲ့ PDF ထဲမှာရှိနေတဲ့database တွေရောက်လာပါလိမ့်မယ်ဒီမှာ navigator လေးကရွေးရတဲ့နေရာလေးပါဒီမှာ table 001 page 1ရဲ့ page 001ရဲ့ရှိပါတယ်ကို့အတွက်ဘယ်စာမျက်နှာကိုပြောင်းချင်တာလဲတူတူတော့တူတူပါပဲဒါကတော့ page 1ဒါလည်း page 001ပဲเนาะအဲ့တော့ကိုကြိုက်တာလေးကိုရွေးပါရွေးပြီးသွားရင်ပြင်မှာဖြစ်တဲ့အတွက် transform data ဆိုတာကိုတစ်ချက်နှိပ်ပါအဲ့တော့ဒီလိုမျိုးလေးပေါ်လာပြီဆိုရင်ကြည်ရုပ်အနေနဲ့မလိုအပ်တဲ့ rule ပါတယ်အဲ့တော့ကိုကဒီအပေါ်ဆုံးမှာရှိတဲ့မလိုအပ်တဲ့ rule ကိုဖြတ်တော့မယ်ဆိုရင်ကိုဖြတ်ချင်တဲ့ rule ကိုဆက်လက်တွေပါတယ်မှတ်စရာမလိုဘူးဒါက excel မဟုတ်တော့ဘူး power query editor ထဲကိုရောက်သွားပါပြီ power query editor ဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်ကို import twin လိုက်တဲ့ data တွေကိုလုံးဝစမတ်ဖြစ်အောင် excel ထဲကိုပဲ twin twindata တွေကို report ထုတ်ဖို့ပဲအတွက်ပဲဖြစ်ဖြစ် data တွေကိုလုံးဝ smart ကြတဲ့ database တစ်ခုဖြစ်အောင်ပြင်တဲ့နေရာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်တို့ Power BI class 10မှာဆိုလို့ရှိရင်ဒီ tools တစ်ခုချင်းစီရဲ့အလုပ်လုပ်ပုံလေးကိုသိစားအသေးချာအသေးစိတ်လေးရှင်းပြပေးထားပါတယ်စိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ page မှာလာပြီးတော့ mail လို့ရပါတယ်ရှင်အဲ့တော့အပေါ်ဆုံးက row ကိုဖြတ်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့
พงเลกันเนี่ยเรมุโรสราชิบาร์เรมุโรเลกันเนี่ยปีรอเรมุจอบโรเลโอพี่ป้าพี่เอ๋โอ้ไอ้เจ้าตัวโอ้พี่เชนเนี่ยโรยัยเทวะโอเคในไลป้าแต่ส่วนพี่ตัวบีเอาเท่าคู่กันที่เอามาชินเนี่ยคอลัมน์วันคอลัมน์จูคอลัมน์ทรีเอามาชินเนี่ยเดย์เอสันนับไอเทมโก้ไอเทมเลนบัตเชไพรส์อะไรเลยกูอัปโปกูชอบพูดอันตรายบ้ามาลงเสียมาลงก็กอบีเลยบ้ามาลงเสียมาลงห้องเลกันเนี่ยฟัสโรเอสฮาราเลกูจะเช่นในบ้าในไลน์ที่มาโกโลอัปโปยาวกว่าเลยเนี่ยเอากะมาลงเอเดซารีกูรอกูอันนี้เนี่ยพี่ไปยาวเลยรอฟิตเตอร์เลียวจะเช่นเนี่ยปีนที่เทมามาลงเอเดอไปนี่กูพี่แค่ว่าโอเคในไลน์ป้าตาสวยกูรู้เช่นเนี่ยปูสัญญาตัวบ้าเลยไหมเราโกดีกว่าเรียดีได้ไหมถ้าเกิดมาไม่ครบไปเที่ยวเที่ยวมาเลยส่วนเอ็กเซเรย์มาเที่ยวมาพิจารณาตรวจสอบกลุ่มสันลูกตัวมากลุ่มสันลูกจูบตัวมาไหมนี่ existing work sheet location เลยที่มาช่วยบ้างไหมโอเคไอ้รอที่มาจีบารู้ยังไปอาศัยในจ้าลาเลยสูรุ่งเช้าที่มาจะเชื่อชูไลฟ์บ้านอ๋อที่มาโกโลจ้าลาวาร์เมา PDF กันในปีรอมาโอ้ยเอ็กเซเรย์โอวินดวาร์เรดีเดต้าเลยอากงโลทีนี้อะไรมาจ้าลาวาเลยไหมเนาะไอ้รถทันเลยก็ปีต่อปีสวยน่าตาปูแมนได้เซฟสูบปีรอมาโอ้ยกำจัดอะไรมาโอ้ติงเช่นเนี่ยนิยามาตัวปีรอติงไปยองมาเวกำจัดอะไรก็ดีเรมาเวพี่พี่บอกเนาะดีมาติงไลน์ไหม PDF to Excel file โอ้เป็นเซฟเราไล่ยงไหมเนาะแต่ส่วนจีเมียรู้ว่าจีเมียรู้สิ่งของทาร์เร่ PDF เจโก้เอเซฟไฟพี่พยองไหมพยองจะตัวบีจีโลนีแลนเน่พยองบีเราต้องอยู่ไปยามาพี่ป่าเร่ดีนีแลนเลยอ่ะก็ตัวจูชิเมสโอ้ยอ่ะชาติแก่เจเนียร์เลยถ้าบีเรามาแชร์เรื่องไปตัววันเนาะอารมณ์จีสุดมาเร่เราแทบไม่ตุกีเร่และเซนลี่เด็กูเลยถ้าบีเราแชร์เรื่องไปตัววันเอาไหมพอถ้าบีเราเซมิซาร์เร่จีโลมิโอโกก้าเซียนด้วยอเมียจีกันยาเร่ระบบทั่วผู้อัดแวะ database ดีกว่าเปลี่ยนบีดอมาฟอร์มัตติ้งเปลี่ยนบีดอเล่าอย่างไรคลินิกเปลี่ยนบีดอเล่าอย่างไรส่วนยังเนาะจีวารุปาวาปีอันคลาสดีกว่าส่งเสริมบีดอมากวนตรวจดูให้แต่ปูซานลีดีกว่าตรงจริงดูยาวอะไรสิบยี่บาทสิอารมณ์เชื่อสุดมาเร่ไม่กล้าชิดตอนนี้ลีกว่าเนื้อเส้นเนื้อเส้นใบใส่ในบาทเชื่อ